ဘက်ရဝေးသာသနာတည်ရဲ့အကောင်းဆုံးကတော့ငူရီဆေးဝါးရောင်းဝယ်ရေးမှာပဲဖြစ်ပါတယ်ဒီတစ်ပတ်ရေးဖို့တင်ပြလာတဲ့သူကတော့ဖိုလန်နိုင်ငံကမရက်ဆိုတဲ့လူတယောက်ပဲဖြစ်ပါတယ်မရက်ငငယ်တုန်းကဆိုလို့ရှိရင်သူစီမှာအာမက်သျူးနဲ့မာတင်ဆိုတဲ့တငယ်ချင်းကောင်းနှစ်ယောက်ရှိပါတယ်သူတို့၃ယောက်ကဆိုလို့ရှိရင်အကြောင်းမှာထူပွဲရံဖြစ်ပွဲတစ်ခုဖြစ်ပြီးဆိုလို့ရှိရင်သူတို့၃ယောက်ပဲဖြစ်တယ်။အာအခုချိန်မှာဆိုလို့ရှိရင်တော့ Matthew ကတော့ဆုံးသွားပြီ။ Martin ကတော့အာထောင်တန်း9နှစ်ကြာခဲ့တယ်ပေါ့နော်။ Marek ကတော့အာပိုလန်နိုင်ငံမှာရှိတဲ့တတမနေဥပုအသင်းတော်တစ်ခုမှာလူငယ်ကောင်းဆောင်ဖြစ်နေတယ်နော်။ဘယ်လိုဖြစ်ခဲ့တာလဲ။အာ Marek ကဆိုလို့ရှိရင်ဒီပိုလန်နိုင်ငံတောင်ပိုင်းမှာခရီးအိနာမီတာစုကနေသူကြည်ပြန်လာတယ်။ဒါပေမဲ့သူအသက်16နှစ်လောက်ရှိတဲ့အချိန်မှာဆိုလို့ရှိရင်သူ့ရဲ့ချစ်သူမိန်းကလေးကသူ့ကိုချင်နာခဲ့တဲ့အခါမှာသူကအရင်နဲ့အသေးကွဲပြီးတော့နော်အိမ်မှာသူနှစ်ပတ်လောက်ပေါ့နော်သူ့ခင်နမှာသူအေးရတယ်မှာသူလဲပြီးတော့ငုံငွေကြီးဖြစ်ခဲ့တယ်။ပြီးတော့သူဖခင်စီမှာသူဆူတောင်းတယ်။သူမကိုချင်တော့ပြန်လို့ချင်တယ်ပေါ့နော်။ဒါပေမဲ့ဘာမှမဖြစ်ခဲ့ဘူး။ဒီလိုနဲ့သူဆက်ဆူတောင်းပြန်တယ်ကိုရောဒီမနက်ခင်းညမနိုးထချင်တော့ဘာဖြစ်လို့လဲဆိုတော့အရင်နဲ့နာကျင်ခံစားရတယ်လို့သူပြောတယ်။ဒါပေမဲ့ဘာမှဆက်မဖြစ်ခဲ့ဘူး။အာဒီလိုနဲ့သူကဖျားဆူမတောင်းတော့ဘူး။သူကဖျားမဲ့ဝါဒီတယောက်လည်းဖြစ်လာခဲ့တယ်။ဒါနဲ့နောက်ကြတော့သူမူရစီဝါရီတုံးလာတယ်။သူမူရစီဝါတုံးလာပြီးနောက်ကြတော့သူတငယ်ချင်းမာတင်啊ဆိုလို့ရှိရင်သူမူရစီဝါရောင်းဝယ်ရေးမှာအာအလုံးလို့ပို့ကန်းလိုက်တယ်သူတို့နှစ်ယောက်လှုပ်တယ်ပေါ့နော်အဲ့ခါမှာဆိုလို့ရှင်မရက်ကဆိုလို့ရှင်အရင်နဲ့အောင်မြင်လာတယ်သူမူကြီးစွားလဲတုံးတယ်ရောင်းလဲရောင်းတဲ့အခါမှာသူပတ်စံအများကြီးရှိတယ်သူစဉ်းစားတယ်ငါမှပတ်စံအများကြီးရှိပေါ့ငါပါတီပွဲတွေအများကြီးတက်လို့ရပြီပေါ့နော်သူအငင်းတက်လို့ရပြီသူစဉ်းစားတယ်ဒါပေမဲ့အာဒီနေ့ပေါ့နော်မရက်ကအသက်20နှစ်ရှိတဲ့အချိန်မှာဒီနှစ်သက်ကူပေါ့နော်နှစ်သက်ကူမတိုင်ခင်တည့်ရက်မှာသူသူနဲ့အတူနှစ်သက်ကူကိုအာကျင်ပါမဲ့တငယ်ချင်းတွေသူရှာလို့မတွေ့အဲ့ဒါနဲ့သူသူရဲ့အဖွားရင်သူပြန်သွားခဲ့တယ်အဲ့ဒါနဲ့အဲ့ဒီညမှာပဲသူအဖွားရဲ့အိမ်နဲ့ရံပုံမှာရှိတဲ့သခင်ခရစ်တော်ရဲ့ပုံသူကြည့်ပြီးတော့သူပါစဉ်းစားလဲဆိုတော့ဖယားရှိတယ်ဆိုတော့ငါမယုံပေမဲ့ခရစ်တော်ကတကယ်ဒီကဘာမှာရှိခဲ့တယ်ဘာဖြစ်လဲဆိုတော့ဒီနေ့မှာနော်ခရစ်တော်မွေးဖွားတဲ့အာနှစ်ပေါင်း2000ယောက်နေ့ကိုပေါ့နော်လူတွေကျင်ပါနေကြတယ်ပေါ့နော်အဲ့ဒီနေ့ကဆိုလို့ရှိရင်နှစ်ပေါင်းအာ2000ကိုကူးမဲ့အာအနှစ်တကူနေဖြစ်တယ်လေနော်အမတိုက်ခင်းနေဖြစ်တယ်အဲ့မှာ तू तू စဉ်းစားနေတဲ့အချိန်မှာနော် तू ငငယ်တော့ तू ဖတ်ခဲ့တဲ့ကျမ်းစာတွေ तू ပြန်တတိယမြည်တယ်အာကျမ်းစာတွေမှာဆိုလို့ရှိရင်ခရစ်တော်ကိုလူအာဘယ်လိုတော့ရုပ်ဖော်ထားလဲဆိုတော့လူတိုင်းကိုကောင်းမွန်စွာဆက်ဆံတဲ့လူတရားဖြစ်တယ်လို့အာတော့ရုပ်ဖော်ထားတယ်လေနော်ဆိုတော့ तू စဉ်းစားတယ်ခရစ်တော်ကတော့ကောင်းတယ်ငါကတော့ကောင်းရဲ့လားပေါ့နော်အဲ့ဒီအချိန်မှာသူအဲ့လိုစဉ်းစားလိုက်တဲ့အချိန်မှာပဲအတန်တတန်ပေါ့နော်မင်းကကောင်းပါတယ်မင်းကငါလိုပဲကောင်းပါတယ်ဆိုပြီးအတန်သူကြားလိုက်တယ်ဒါပေမဲ့အခုဒီနေ့အချိန်ချင်းတော့အဲ့ဒီအတန်ဘာသူပြောလဲဆိုတာသူမသိဘူးဒါပေမဲ့အဲ့ဒီအတန်ကြောင့်တော့ခရစ်ဖျားရှိရဆိုတဲ့အရာသူစိတ်ဝင်စားလာပြီးတော့သူပုံမှုစဉ်းစားလာတယ်လေနော်ဒီလိုနဲ့နောက်ရက်ပေါင်းကြတဲ့အခါမှာတော့သူ့ရဲ့အနာဂတ်ကိုပြောပြပေးမယ်ဆိုရဲဒီအမျိုးသမီးတယောက်စီမှာသူသွားလဲခဲ့တယ်။အဲဒီအမျိုးသမီးကတော့ဒီသူ့ရဲ့ကတ်တွေကိုပေါ့နော်ဖဲတွေကိုသူကလပန်ထုတ်နေချိန်မှာသူကပြောလဲဆိုတော့ကဘာကြီးကနောက်ဆုံးချိန်ကိုရောက်နေပြီနော်လူတွေဆွတ်တောင်းတင်တယ်လူတွေပြောင်းလဲတင်တယ်လို့သူပြောတဲ့အခါမှာသူကကဘာကြီးနောက်အဆုံးသတ်ဖို့ပေါ့နော်ဘယ်ဘလောက်လိုသေးလဲအဲ့ဒီအချိန်မှာအဲ့ဒီမျိုးသမီးပဲပြောလို့ဆိုတနေ့တည်းအချိန်ရှိသေးတယ်ပေါ့နော်တနေ့တည်းအချိန်ရရှိအတနေ့တည်းအချိန်မှာပဲဖြစ်တယ်နော်အဲ့ဒါ तू အဲ့ဒီမျိုးသမီး तू အဲ့လိုပြောတာ तू ယုံတယ်နော်အဲ့ကြောင့်ကဘာကြီးရနောက်ဆုံးနေ့မှာ तू ဘလို့နေထိုင်ရမလဲ तू ဘလို့ပြင်ဆင်ရမလဲဆိုတော့ तू အာသိချင်တဲ့အတွက်ကြောင့်ပေါ့နော် तू ကျန်းစာ तू ဖတ်တယ်အာပြီးတော့ तू ပြောတယ် तू အတွက်ဖြစ်ရတော့နော်ဒီအာဗျာရိတ်ကျန်းထဲမှာရှိမှာပဲဆိုပြီးတော့ तू အာဗျာရိတ်ကျန်းကိုသုံးခေါက်ဖတ်တယ်ဒါပေမဲ့ तू နားမလဲဘူးနော်နားမလဲတော့ तू ခရစ်ဝင်ကျန်းတွေကိုလည်း तू ဖတ်တယ်အဲ့ဒီအချိန်မှာတော့အာသခင်ခရစ်တော်ကတော့ဒီလူတွေအာတသက်လုံးပျော်ရွှင်စွာနဲ့တသက်လုံးနေထိုင်ရမယ့်ဒီနိုင်ငံတော်တစ်ခုရှိတယ်ဆိုတော့သူသိတဲ့အခါမှာတော့သူအော်သားပြီးတော့ဟာကဘာကြီးအဆုံးခန့်တိုင်လို့ရှိရင်အဲ့ဒီနိုင်ငံတော်မှာသူလည်းဝင်စားချင်တယ်နော်အဲ့ဒါကြောင့်သူပါတီပွဲတွေတက်နေကနေပြီးတော့သူဘယ်လိုမျိုးအာဝင်စားရမလဲဘယ်လိုမျိုးပြင်ဆင်ရမလဲဆိုပြီးတော့သူအချက်လက်တွေသူလိုက်ရှာနေတော့ဒါပေမဲ့ဒီနေ့ကျတော့သူပါတီပွဲပြီးတော့သူတငယ်ချင်းနဲ့သူအာကားထဲမှာပေါ့နော်သူတို့အစာစားနေတဲ့အချိန်မှာနော်သူပရင်းပေါ့နေသူလမ်းကြည့်လိုက်တော့အဲ့ဒီမှာ Signs of the Times ဆိုရဲအာဒီ
ซาอุไซเลจะใช้เวอร์เนาะตัวจุดดีซาอุไซงาโรบเนาะตัวกูน่าสนใจเนี่ยกันละมาลูกๆปุ๊บเปลี่ยนสิ่งที่มาเป็นบ่เนาะตัวจุดตัวไลบรารีเนาะตัวเยจารตัวไอไซงูตัวตัวไอเอ็มยูตัวมิวเมียบ่เนาะดินน่าไม่เล็กขนาดบ่เนาะน่าพิมพ์ไม่เล็กขนาดไอตัวเยจารเลยซาอุดิมีอาชีลาบ่เนาะอังกฤษลูกาโร Nostradamus, Great Controversy, no, Usually, the Great Controversy is out, no, Mahadalan boys is out, go to air, to panny, never no. To Basinales or Martin Luther Gano, Piazigani, Alindia Yareno, to what is out Pablo Alindia Yane Bilab or not, to a new Sina Nechimare, to ye, Gamboga, she did the Midilon, Pepperplan and Limor, a thinning mirabono, and at one. To Sanjiro Ayale, don't second, Mapido, Sanga second, Mapido, second Nessel of Charity. Hello, you meet a cajar toa. Nene, oh, Chalan Dorebono. Chalan Dore, Chalan Dore, come up on Emma, do ye, eh, I hope I she did to bring about to lunch later, do yoga to do ya. Do do like a do yoga palace, or eh, do ye gamoma, media leaner. Eh, Chima, do do like a chima, do me the gamoma, media leaner, chima to do later, or danga to a pivino, payagan, Nago a pibe, one of a lindy yavi, one of two almusins are heno. I don't do any chima, but tama uzon to yeboma, paya to be my shibares, rago to Kansayabiro, paya ye chimit out Kansayarelu to be of yakereno. So a chima where to carry do taubiro, guro, guro da dilupimes, roshi, and guro ye amugo, tanchimare, subiro, to piasi ma won can second like deno. Did but ye with me, garot laube, di. Mareka solution or the pulling a machine hope channel yeah bomba dia hore tu dia le phit de bo no di 2019 2019 hope channel street ko go di thau nai ga along with jesus jamare okay ya along go ka tu ba se amen